အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel ကကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြသွားမယ့်အကြောင်းအရာလေးကဖုန်းခေါ်လို့ရှိရင်ကိုကလွဲပြီးတခြားသူကင်လို့မရအောင်ဘယ်လိုလုပ်မလဲဆိုတဲ့နည်းလမ်းလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဗျ။ Okay ဒါဆိုရင်တော့အချိန်ဆွဲမနေတော့ကျွန်တော်လိုအပ်တဲ့ software လေးရဒီမှာပါ Incoming Caller ဆိုတဲ့ software လေးလိုအပ်ပါမယ်။အဲ့ဒီကောင်လေးကိုကျွန်တော်တို့ Play Store မှာသွားတောင်းပါမယ်ဗျာ။ Okay ဒီမှာကျွန်တော်Siri ဘာမှာ caller ဆိုပြီးရိုက်ရှာလိုက်ပါ caller ဆိုပြီးရိုက်ရှာလို့ရှိရင်ဒီမှာဒုတိယမြောက်မှာပေါ်လာတဲ့ incoming caller ဆိုတဲ့ဟာလေးကိုကျွန်တော်တို့ download ဆွဲရမှာဖြစ်ပါတယ်ဗျာကျွန်တော်တော့ download ဆွဲပြီးပါပြီ update တော့မမြင်တော့ဘူးကျွန်တော်တို့ပြန်ထွက်လိုက်မယ်ဗျပြန်ထွက်လိုက်ပြီးတော့ကျွန်တော်တို့ခဏလေးခဏစောင့်ပေးပါဗျာကျွန်တော်အစ်စ်ကနေပြန်ပြခြင်းလို့ကျွန်တော်ကလုပ်ပြထားတာဖြစ်ပါတယ်။ Okay incoming caller တွေဝင်လိုက်မယ်ဗျ။ incoming caller တွေဝင်လိုက်ပြီဆိုရင်ပထမဦးဆုံးပေါ်လာမှာဒါမျိုးလေးပေါ်လာရင်ခဏစောင့်ပေးပါဗျ။ Okay ဒီမှာ step 1 step 2 step 3 step 4 step 5ဆိုပြီးတော့အဆင့်5ဆင့်ရှိပါတယ်ဗျ။ Okay ပထမဦးဆုံးကျွန်တော်တို့နှိပ်ရမှာကဒီကောင်လေးပါဒီကောင်လေးနှစ်ခုအပေါ်တစ်ခုအရင်နှိပ်ပေးပါ Okay ရွေးပေးပါ on ပေးလိုက်ပါဗျာ Okay ပြန်ထွက်မယ်အောက်ကကောင်လေးကိုထပ်နှိပ်ပေးပါအပြာလေးကိုနှိပ်ပေးပါဗျာ Okay ဒါဆိုရင်တော့ကျွန်တော် step 2ကိုရောက်ပါပြီ step 2ကိုရှက်သွားမယ်ကျွန်တော်တို့ဒီမှာ pattern ကိုထားမလား pin ကိုထားမလား Okay ကျွန်တော်ကတော့ pin number လေးကိုပဲထားလိုက်ပါမယ်ဗျာ Okay step 3ကိုသွားပါမယ်step 3ကိုသွားပြီးတော့ကိုထားမဲ့ number လေးကိုတစ်ချက်ရိုက်နှိပ်ပေးပါ number 4လုံးဖြစ်ရပါမယ်ဗျာနောက်တစ်ခေါက်ထပ်ရိုက်ပေးပါဗျာ Okay ဒါဆိုရင်တော့ step 4ရောက်ပါပြီ step 4မှာဒီအောက်ကကွက်လက်လေးကိုကျွန်တော်တို့ကမှန်ကြလေးရှစ်ထည့်ပေးလိုက်ပါဗျာ